ဟုတ်ပြီဒါရပြီဆိုတော့ဒီထဲကနေနောက်ထပ် 2D modifier တခုမသွားခင်မှာ 3D modifier ဂျားဖြတ်ထပ်ပြောမယ် 2D ကနေ 3D ဖြစ်သွားတဲ့ကောင်ကို 2D modifier လို့ခေါ်လိုက်တာဟုတ်ပြီနော် 3D ဖြစ်ပြီးသားကောင်ကိုထပ်ပြီး modify လုပ်တာမျိုးဆိုရင် 3D modifier လို့ဒါအကြမ်းမြင်ခေါ်တယ်ဆိုတော့အခုဘာပြောမှလဲဆိုတော့ shell ဆိုတဲ့ modifier လေးကိုပြောမယ် shell ဆိုပါလေအခွန်ပေါ့နောက်ထပ်တလွာထပ်ထည့်ခြင်းတဲ့ဟာမျိုးဆိုရင် shell modifier ကိုသုံးတယ်အခုကြည့်အောင်ဘယ်နေရာမှာသုံးလဲဆိုအခုလိုနေရာမျိုးတွေမှာသုံးလေးရှိတယ်ဒီမှာကြည့်စောစောကရေတကောင်းလေးကိုဆွဲခဲ့တယ်တကယ်အပြင်မှာလည်းဘာဖြစ်ရမလဲဆိုသူဒီဒုလေးတော့ရှိရမယ်ဟုတ်တယ်မလား thickness လေးနည်းနည်းလေးပါမယ်အဲ့တော့အဲ့အတွက်မှာအဲ့ခါမှာဘာထပ်ထည့်ရမလဲဆိုဒီ lathe modifier ရဲ့အပေါ်မှာအခွန်ထပ်ထည့်မယ်အဲ့ဟာဘယ်လိုခေါ်လဲဆိုတော့အခုတရားလေးဖြောက်လိုက်မယ်နော် show button shell လို့ခေါ်တယ် SHELL shell နော်အခွန်ထပ်ထည့်လိုက်အဲ့တော့ထည့်လိုက်ပြီးအခု enter ခောက်လိုက်တာနဲ့ဒီမှာကြည့်ပြောင်းသွားပြီစောစောလိုအမိန်မဟုတ်တော့ဘူးဟုတ်ပြီနော်အမိန်မဟုတ်တော့ဘဲနဲ့ဒီမှာအနီးကပ်ဝင်ကြည့်လိုက်မယ်ဆိုရင်ဒီမှာဒူလေးထွက်လာပြီတွေ့လားဒူတစ်ခုထွက်လာပြီအဲ့တော့ဒီမှာထွက်လာတာဟုတ်ပြီအဲ့ဆိုရင်သူ့ရဲ့ parameter တွေကိုတွားကြည့်အောင်သူ့ရဲ့ parameters တွေမှာ inner amount ရှိတယ် outer amount ရှိတယ် inner amount ဆိုတာအထဲကိုဝင်မှာပေါ့ဟုတ်ပြီနော် outer amount ဆိုတော့အပြင်ကိုထွက်မှာလောလောဆယ် default က outer amount 1နဲ့စတယ်အဲ့တော့တင်ကြည့်အောင် outer amount ကဘာကိုပြောရလဲဆိုမကြည့်သူ့ရဲ့ parameter ကိုတင်ကြည့်လိုက်တယ်ဘာဖြစ်သွားလဲအဲ့ဒူကြီးကအရန်ကြီးသွားတယ်အခွန်ကြီးကဟုတ်ပြီနော်သူဒီဒါဒီမဖြစ်နိုင်ဘူးပေါ့နော် possible မဖြစ်နိုင်ဘူးဆိုတဲ့ဟာမျိုးအဲ့တော့ဒီကနေသွားပြီးကိုယ့်အကို parameter လေးနဲ့5 milli ထူခြင်းနေဆိုရင်5 milli အထူပတ်လေးရမယ်ဒီမှာကြည့်အောင် outer ဒါ grid ပြန်ဖော်လိုက်တယ်နော်အဲ့တော့ outer ကိုလုပ်လိုက်တဲ့သူကဘာဖြစ်သွားလဲအပြင်ကိုထွက်မယ်ထွက်တော့ဘာဖြစ်လဲသူ့ရဲ့အောက်ခြေကြီးကထပ်ပြီးတော့အောက်ကိုရောက်သွားတယ်ဟုတ်လားဟောဒီလိုနေရာမျိုးမှာဆိုရင်ဘယ်လိုဘာဟုတ်ဘယ်ဟာကိုပဲသုံးသင့်တယ်လဲဆိုရင် inner amount ကိုပဲသုံးသင့်တယ်ဟုတ်ပြီနော်အဲ့တော့နှစ်ခုလုံးပေါင်းသုံးလဲရတယ်နော်ဘယ်လိုလဲဆိုဒီမှာကြည့် outer အထဲကို5 milli ဝင်မယ်အပြင်ကို outer amount ကိုလည်း5 milli ထွက်မယ်ဆိုရင်အပြင်ကို5 milli ထွက်တယ်အတွင်းကို5 milli ဝင်တယ်အဲ့ပုံစံမျိုးဖြစ်တယ်ဒါဆိုရင်ဒီမှာကြည့် F3 နှိပ်လိုက်တယ်နော်ဒီမှာအပြင်ကိုထွက်လာတဲ့ကောင်ဒီ5 milli အတွင်းကိုထပ်ဝင်သွားတဲ့ကောင်ကလည်း5 milli အဲ့တော့ဒီလိုမျိုးလုပ်လို့ရတယ်သို့တော့အခုဒီနေရာမှာတော့အခုတို့ကဘာသုံးလဲဆိုအတွင်းကိုပဲဝင်မယ်အဲ့တော့ outer amount ကို right click နှိပ်လိုက်တယ်0ပြန်ဖြစ်သွားပြီဟုတ်ပြီနော်အဲ့ထဲမှာဘာဖြစ်လဲကိုလိုချင်တာအထဲထဲကိုပဲဝင်ခိုင်းမယ် inner amount ဟုတ်ပြီဒါဆိုရင် share ကရပြီဒါဆိုရင်တေချာပေါက်သူ့မှာ error တွေလဲ runner လုပ်တဲ့အခါမှာလဲ error မတက်နိုင်ဘူးသူ့မှာဒူလေးရှိတယ်ဆိုတာလေးကိုလဲပေါ်လာလိမ့်မယ်ဟုတ်ပြီနော် okay ဒီရပြီဆိုရင်နောက်ထပ် function တစ်ခုသွားမယ်ဘာလဲဆို segment ဒါ segment က modifier တိုင်းလို့မှာပါလာလိမ့်မယ် segment ဘာလဲဆိုတော့သူကအထူထုတ်ပေးထားတာလောလောဆယ်ဒီ5 milli အဲ့ထဲမှာနောက်ထပ် segment လေးထပ်တိုးခြင်းတိုးလို့ရတယ်အခုဒီမှာကြည့် segment နှစ်ခုဖြစ်သွားတယ်နော်ထပ်သူ့ကိုများလေသူဒီ segment တိုးပြီးလေပုံမှန်အားဖြင့်တော့လောလောဆယ်ဒီလိုလက်ရှိလို့ဒီ saturation ပေါ့နော်ဒီအနေထားမျိုးမှာ segment မလိုအပ်ဘူးမလိုအပ်တော့အခုတော့ဘာလုပ်ပေးရမလဲဆို right click နောက်ဆုံး right click နှိပ်လိုက်တယ်နှိပ်လိုက်ရင်သူရဲ့ minimum value possible minimum value number 1ကိုရမယ်အဲ့တော့လောလောဆယ်မှာဒီ segment ကိုတိုးပေးဖို့မလိုအပ်ဘူးဟုတ်ပြီဘယ်နေရာမှာလိုအပ်လာမလဲဆိုရင်နောက်ပိုင်းမှာ furniture တွေ modeling လုပ်တဲ့အခါမျိုးတွေမှာဒီ share တွေလို့သုံးရလိမ့်မယ်အဲ့ခါကျရင်ဒီ segment တွေလိုအပ်လာလိမ့်မယ်ဟုတ်ပြီနော်အဲ့ကြမှာအကူလို့ထပ်ပြီးတော့ဒီ share အကြောင်းဆက်သွားမယ် okay အဲ့ဆိုရင် share အကြောင်း share မှာနောက်ထပ် function ဆက်ပြောမယ်ဘာလုပ်မလဲဆိုတော့ rectangle လေးဆွဲမယ်ပြီးရင်သူ့ကိုဘာလုပ်လိုက်မလဲ x2 တင်မယ်2တင်လိုက်မယ်နော် ext h2 ဘယ်လောက်တင်မလဲ300တင်လိုက်အောင်တပေပေါ့ဟုတ်ပြီအဲ့ထဲမှာအခုတော့ဒီကောင်ကိုပုံလေးတစ်ပုံထားခြင်းနဲ့အပေါ်အပွင့်ဟုတ်ပြီနော်အဲ့တော့အဲ့လိုဘယ်လိုလုပ်မလဲဆိုရင်ရိုးရှင်းတယ်ဒီကောင်ကို step လား and လားအပေါ်ကဆိုရင် and ဖြစ်မှာပေါ့ဟုတ်တယ်မလားနော်ဒါလေးကိုဖွင့်ပေးလိုက်မယ်ဒါဆိုရင်အပေါ်ပုံလေးရပေါက်သွားပြီ
ဟုတ်ပြီအဲ့ဒါဆိုရင်ကြည့်ရအောင်ဒါကိုအခွန်ထက်ထည့်ရမယ်ဟုတ်တယ်နော်သူ့မှာအနည်းဆုံး thickness တွေကရှိမှရမယ်အဲ့ဒီဘာလို့ရမလဲစောစောပြောခဲ့တယ် shell လေးကိုကောက်တင်လိုက်မယ် sh နှိပ်လိုက်တယ် enter ခောက်လိုက်တယ်ဟုတ်ပြီအဲ့တော့ဒီမှာစောစောက function လေးကဝင်နေတယ်တွေ့လား function ရော value ရောပါဝင်နေတယ်ဘယ်ဟာလဲဆို inner value ဒီမှာထားခဲ့တဲ့အတိုင်း function ကဝင်နေတယ်တွေ့လား okay အခွန်ကိုဘယ်လောက်ထားမလဲဆိုလောလောဆယ်ထင်သာမြင်သာရှိအောင်လို့20လောက်ထားရအောင်နော်ဆိုပါစို့ဒါဒီတစ်သားနဲ့လောက်ထားတဲ့ box လေးလို့ဆိုပါစို့လောလောဆယ်တော့ဒါပုံမှန်ပဲသူ့တိုင်းဆိုရင်ဒီတိုင်းကဖြစ်နေပြီဟိုဘယ်လိုပြောမလဲ shell လဲထွက်လာပြီပုံမှန်ရနေပြီတိုးတော့ဘာ error လေးတက်လာနိုင်လဲဆိုကြည့်အောင် top view သွားကြည့်မယ်နော် top view သွားကြည့်မယ် z နှိပ်လိုက်မယ် okay z နှိပ်လိုက်တော့ selection မှတ်ထားတဲ့ကောင်ကို auto zoom in ဝင်သွားတယ်ဒီမှာကြည့်အောင်ဒီမှာနှစ် line ဖြစ်နေတွေ့လားအမှန်တကယ်ဒီဒါလေးကိုမျက်လုံးဖွင့်ပိတ်လုပ်တာကိုပြောပြခဲ့ပြီးပြီနော်ဒီ modifier ကိုဖွင့်ပိတ်လုပ်တဲ့ဟာ shape ထည့်လိုက်တဲ့အတွက်နောက်တစ်လွှာထည့်လိုက်တဲ့အခါမှာသူဒီပါဖြစ်တင်လဲဆိုဒီ line ပဲထွက်တင်တယ်ဟုတ်ပြီနော်အဲ့ခါမှာဘာကြောင့်လဲဘလို့နှစ် line ထွက်နေရလဲဆိုသိကြတယ်သူကဘာဖြစ်လဲ line က straight မဖြစ်နေဘူးဟုတ်လား straight မဖြစ်နေတဲ့အတွက်ဒီမှာကြည့်ရအောင် front view တော့ကြည့်အောင်နော်ဒီမှာကြည့် line ဒီဘာဖြစ်နေလဲအောက်ခြေကတော့တိမ်နေတယ်အပေါ်မှာကျဲနေတယ်အောက်မှာကျင်းနေတယ်အပေါ်မှာကျဲနေတယ်ဟုတ်ပြီနော်အဲ့ဒါဘာကြောင့်လဲဆိုတော့ဒီ share ရဲ့ function ကဖြစ်နေတာအဲ့ဟာကိုဘယ်လိုလုပ်လို့ရလဲဒီလိုတဲ့ဖြစ်လို့ရနိုင်လားဆိုရတယ်အဲ့ဒါဘယ်လိုလုပ်မလဲဆိုရင်အောက်ဆုံးမှာ straighten corner ဆိုတာပါတယ်နော် straighten corner ဆိုတဲ့အမှန်လေးကိုချစ်ပေးလိုက်တယ်တွေ့နော်အဲ့တော့တရားလေးနှိပ်ပေးလိုက်ခြင်းအပြင်ဒီ line ဒီ straight ဖြစ်သွားပြီသူဒီညီတူညီမျှ shell တင်မယ် okay အဲ့ဆိုရင်ဒီ function လေးကိုနှိပ်ပေးခြင်းအပြင် correction လုပ်လို့ရပြီအဲ့ဆိုရင် top view ကနေသွားကြည့်မယ်ဆိုရင်လည်းဒီမှာကြည့်ဒီ line နဲ့ဖြစ်သွားပြီဟုတ်ပြီနော်အဲ့တော့ဒါကဘာလဲဆိုတော့ shell သုံးတာနဲ့တခါတည်းတွဲပြီးတော့လုပ်ပေးရမယ့် function ဒါ shell 3939အမြဲတမ်းဒီကောင်လေးကို on ပေးရလိမ့်မယ် okay အဲ့တော့ဒါလေးကိုလည်းတေချာလေးမှတ်ထားဖို့လိုရလိမ့်မယ်ဟုတ်ပြီနော်ဒီထဲမှာကျန်တဲ့ function တွေကတော့အများကြီးသုံးလို့မရှိဘူးအဲ့အတွက်အခု skip လုပ်ခဲ့တော့မယ် okay အဲ့တော့ share မှာအဓိကအတူထွက်ရမယ်အတွင်းကိုထွက်ချင်သလား inner amount လားအပြင်ကိုထွက်မှာလား outer amount လားသိရမယ်ပြီးရင် segment ကိုလိုအပ်မှာပဲတင်မယ်မလိုအပ်ဘူးဆိုရင်1မှာပဲထားခဲ့မယ်ပြီးရင် straighten corner ဆိုတဲ့ဟာကိုအမှန်ချစ်ပေးမယ် okay ဒါဆိုရင် share ရဲ့ share modifier ရဲ့အကြောင်းကဒါဆိုရင်ပြီးသွားပြီဟုတ်ပြီနော်ဟုတ်ပြီအဲ့ဒါဆိုရင် shell ကိုဘယ်လိုနေရာတွေမှာသုံးတယ်ပေါ့နော်အများဆုံးသုံးကြတယ်ဆိုရင်အခုလို wall တွေဆွဲပြီနော်ဆွဲပြီးတော့ line တစ် line နဲ့ဆွဲဒီ sweep modifier ရောပြခဲ့တယ်လို့ပဲ line နဲ့ဆွဲပြီးတော့ခုဆိုပါစို့နော်ဒီမှာ line နဲ့ wall တွေကိုဆွဲထားပြီးတစ် line ပဲဆွဲထားတယ်နော်အဲ့ဒါကိုဘယ်လိုလုပ်မလဲဆိုတော့ဒီချင်းတွေမှာ share သွားတင်လို့တော့မရသေးဘူးအရင်ဆုံးဒုထအောင်အရင်လုပ်ရမယ်နော် share ဆိုတဲ့ဘောကအခွန်ဖြစ်တဲ့အရင်ဆုံးသူ့မှာ surface တခုတော့ရှိရမယ်အဲ့ဒီအတွက် extrude modifier တင်ရအောင်ဆိုတော့ extrude modifier တင်လိုက်မယ်အမြင့်ကို3000ထားလိုက်မယ်ဟုတ်ပြီနော်ဆိုတော့ဒါဆိုရင်အဆင်ပြေသွားပြီအဲ့တော့ဒါရပြီဆိုတော့မှပဲ shell modifier တင်မယ်ဆိုတော့ shell ကိုထပ်တင်မယ် shell တင်လိုက်ပြီ okay ဒီနေရာမှာouter amount နဲ့ inner amount ကဘယ်ဟာကအပြင်ကိုထွက်တယ်လဲအတွင်းကိုဝင်တယ်လဲဆိုတဲ့ဟာကိုစမ်းကြည့်ပါဆိုတော့အခုဒီမှာကြည့်လိုက်တော့ outer amount ဒီအပြင်ကိုရောက်သွားတယ်ကိုလိုချင်တဲ့ဘက်မဟုတ်ဘူးအဲဆိုရင်ဘာလုပ်ရမလဲဆို outer amount မဟုတ်ဘူး inner amount ဖြစ်ရမယ်အဲ့တော့ inner amount ကိုရိုက်ထည့်ပြီးရင်75ဟုတ်ပြီဒါဆိုရင်ဒီလိုနေရာမျိုးတွေမှာဆိုရင်လည်း shell ကိုသုံးလို့ရတယ်ဒီနေရာမှာတော့နှစ်ဆင့်သွားရတာပေါ့နော် x2 နဲ့ share နှစ်ခုပေါင်းပြီးမှဒီလို wall ကိုရတယ်အဲ့လိုနေရာမှာစောစောက sweep နဲ့သွားခဲ့ရင်တော့ဒီကောင်တွေကတစ်ဆင့်နဲ့ပဲသွားရုံပဲပေါ့ဟုတ်ပြီနော် okay ဆိုတော့ဒါကပုံမှန်ရိုးရိုး share နဲ့တုံးတဲ့နည်းပေါ့နောက်ဒီနည်းပဲမှာတုံးလဲဥပမာဆိုပါစို့ဒီ board room ပေါ့နော်ဒီ board room အခန်းလေးထဲမှာဒီ wall ကိုဒီကနေစပြီးတော့ဒီ column တိုင်းကိုသူကပတ်လဲပတ်မယ်ပြီးပြီဆိုရင်သူဒီထိ wallpaper ကတ်မယ်ဆိုပါစို့အဲ့ဒါဆိုရင်သူ့ object အသစ်တစ်ခုအနေနဲ့ဆွဲချင်တဲ့အခါမျိုးတွေမှာသူ့ကိုသုံးတယ်။ဘာကြောင့် object အသစ်ဆွဲရတယ်လဲဒီ wall ကြီးကို
ဘာကြောင့်သွားပြီးတော့မူရင်းဝေါ်ကြီးကိုမထိခိုက်ရအောင်ဘာလို့မထိခိုက်စေချင်တယ်လဲဆိုတဲ့အကြောင်းရင်းကနောက်ပိုင်းမှာပြောပြမယ်โอเคဆိုတော့အခုအဲ့ wall ရဲ့ wall အပြင်နောက်ထပ် object အသစ်တစ်ခုကို wallpaper အနေနဲ့ဆွဲမယ်ဆိုတော့ line control right click နဲ့လိုက်တယ် line နဲ့ဆိုသွားပြီးတော့ snap ကောက်ပြီးဆွဲမယ်ဒီနေရာမှာ snap ကောက်တယ် snap ကောက်မယ်ပြီးဆိုရင် snap ကောက်မယ်ဒီမှာ snap ကောက်မယ်ပြီးဆိုရင်ဒီနေရာမှာ snap ကောက်မယ်ဒီထိဒီနေရာလေးထိသွားလိုက်မယ်နော် okay ဆိုတော့ဒါဆိုရင် wallpaper ဖြစ်မဲ့ line လေးရသွားပြီ okay ဆိုတော့ဒီနေရာမှာ shell ကိုမတုံးမဲနဲ့ sweep နဲ့ရောအလုံးမဖြစ်ဘူးလားလို့မေးလိုက်မယ်နော် sweep နဲ့ဒီပုံမှန်အားဖြင့်ကအလုံးဖြစ်တယ်သို့တော့ဘယ်နေရာမှာပြဿနာတက်လာနိုင်လဲဆို sweep ကဒီလိုပေါ့နော်ဒီကနေဒီကိုဆင်းလာတယ်ဒီလို꿰သွားတယ်အ꿰တစ်꿰လောက်မှာပြဿနာမရှိဘူးဒါပေမဲ့အဲ့ sweep ကဒီလိုအ꿰တစ်꿰အပြင်နောက်ထပ်ဘယ် white ဒီညာရစ်တွေပေါ့နော်ဘယ်ဘက်သွားလိုက်ညာဘက်သွားလိုက်ဆိုတဲ့အဲ့လိုအနေထားလေးမှာဆိုရင် sweep ကပြဿနာတက်လာနိုင်တယ်ဆိုတော့ဘာကြောင့်ဘလို့တက်လဲဆိုတာကိုအခုပြမယ်ကြည့်အောင်ဒီမှာဒီ line ကိုအရင်ဆုံး sweep modifier တင်လိုက်မယ် SWEP sweep ရိုက်ထည့်လိုက်မယ် enter နှိပ်လိုက်မယ် okay အဲ့တော့ဒီမှာ sweep modifier ရောက်လာပြီအဲ့တော့အထူကိုလောလောဆယ်ဘယ်လောက်ထားလိုက်မယ်ဆိုရင်ဒီမှာ bar နဲ့တုံးမယ်နော် bar နဲ့တုံးမယ်ပြီးပြီဆိုရင်ဒီမှာကြည့် bar နဲ့တုံးမယ်ပြီးရင်သူ့ရဲ့ဒီမှာ pivot alignment ကိုအရင်ချိန်လိုက်ပါเนาะ second step အနေနဲ့ pivot alignment ဒီကောင်ဖြစ်တဲ့ねဆိုတော့ညာဘက်ကအောက်ထောင်းဟာကိုချိန်လိုက်တယ်ပြီးရင်သူ့ရဲ့အထူเนาะအထူကလောလောဆယ်5 milli ဆိုတော့5 milli လောက်ထားလိုက်ရင်အဆင်ပြေနိုင်တယ်ပြီးရင် height က3 meter ဆိုတော့3000ရိုက်ထည့်ပေးလိုက်ပေါ့ okay ဆိုတော့ဒီနေရာမှာဒီမှာတွေ့လားဒီနေရာမှာ smooth pad ဆိုတဲ့အကြောင်းကနည်းနည်းလေးရေးပါလာပြီเนาะဒီနေရာမှာ down ရှိမှန်းမသိမရှိမှန်းမသိဒီလိုအမဲကြီးတွေဖြစ်နေတဲ့အခါမျိုးဆိုရင် smooth pad ဆိုတာလေးကိုဖြုတ်ပေးလိုက်များသောအားဖြင့်ဒီလို straight line နေနဲ့တွားတဲ့ဟာတွေမှာဆိုရင် smooth pad ကဖြုတ်ပေးရလိမ့်ရှိတယ် okay ဆိုတော့ဒါအကြောင်းကဒီ sweep မှာပြောခဲ့ပြီးပြီဒီလို curve တွေပါလာမှသာလျှင်သူ့ကို smooth pad က on ပေးရမယ် okay ဆိုတော့ဒီမှာအခုတိုင်းကြည့်လိုက်ရင်တော့ okay ပဲလို့ထင်နေရတာပေါ့နော်အဲ့ဆိုရင် top view မှာတော့ကြည့်ရအောင်ကိုကနည်းနည်း precise ဖြစ်တဲ့လူနည်းနည်းတိတိကျကျလောက်တတ်တဲ့လူနဲ့တက်ရဲ့လောက်တတ်တဲ့လူဆိုရင်ဒီပြဿနာကိုမြင်လိုက်မယ်ဘာလဲဆိုဒီမှာကြည့်အောင်နော်ဒီမှာ sweep နဲ့တွားလိုက်တယ်စောစောပြောခဲ့တယ်လို့ပဲသူဒီ1ရက်2ရက်လောက်ကပြဿနာမရှိဘူးမယ်နောက်ထပ်ဟိုဘက်တွေတွားလိုက်ဒီဘက်တွေ꿰လိုက်နေနော်အဲ့မျိုးတွေအ꿰အဝိုက်တွေမှာဆိုရင်ဘာဖြစ်သွားလဲဆိုဒီ line sweep နဲ့ထုတ်လိုက်တဲ့ wall ကြီးကလိန်သွားတာနော်လိန်သွားတယ်အထဲကိုဝင်သွားတာအပြင်ကိုထွက်လာတာအဲ့လိုမျိုးတွေဖြစ်သွားတယ်ကစင်ကလေးရဖြစ်သွားတာပေါ့နော်အဲ့တော့ဒီလိုမျိုးတွေဆိုရင် sweep ကအစင်မပြေတော့နော်အစင်မပြေတော့ဘူးအဖြစ်အနေနဲ့တော့လုပ်လို့ရတယ်ဒါပေမဲ့ဒီ quality တက်ရမှုအပိုင်းမှာကြာရင် तू ကတစ်ဆင့်နောက်ကျသွားတယ်ပေါ့နော်ဆိုတော့အဲ့ဒီခါမျိုးမှာ share ကိုတုံးရအောင် x2 plus share ပေါ့ okay ဆိုတော့အဲ့ဆိုရင်ဒီမှာဒါကိုပြန်ဖြတ်လိုက်မယ် sweep ကိုပြန်ဖြတ်မယ်အဲဆိုရင်အရင်ဆုံး share မသုံးခင်မှာမလုပ်အောင်လဲဆိုတော့အရင်ဆုံး do ထုတ်အောင်မယ်ပေါ့နော်စောစောက wall ဆွဲခဲ့သလိုပဲဒီ line လေးကိုအရင်ဆုံး x2 လုပ်လိုက်မယ် ext x2 ထွက်လာပြီအဲ့တော့ x2 က3 meter စောစောကရိုက်ခဲ့ပြီးတဲ့အတွက်ဒီမှာ parameter က memorize ဖြစ်နေတယ် okay ဒါရသွားပြီသူကဒုပဲထွက်အပေါ်အမြင့်ပဲထုတ်ပေးရတယ်ပေါ့နော်တကယ်တမ်းသူဒီဘာဖြစ်မလာသေးဘူးလဲဆိုရင်သူကတကယ်တမ်းသူကဘာမှဖြစ်လာသေးဘူးလဲဆိုရင်အထူမထွက်လာသေးဘူးအဲ့တော့အခုချိန်နေမှာအထူထွက်ချင်တယ်ဆိုရင် x2 ရဲ့အပေါ်ကနေတော့ဒီကောင် select မှတ်ထားပြီးအပေါ်ကနေ share နှိပ်လိုက် okay ဒါဆိုရင်အဆင်ပြေသွားပြီတခုဘာပြဿနာထပ်ရှိလာလဲဆိုတော့အခုတော့အမောင်လေးတွေအရင်ဆုံးရိုက်ထည့်လိုက်အောင်နော်အဲ့တော့ဒီမှာ75ထုတ်မယ်ဆိုတော့ okay ကိုလိုချင်တာက75မဟုတ်5 milli ပဲလိုချင်တာဟုတ်ပြီနော်5 milli ပဲလိုချင်တယ်ဒါပေမဲ့ဘာပြဿနာရှိနေသေးလဲဆိုရင်သူကအခုဒီမှာကြည့်အောင်နော် straight မဖြစ်တဲ့ဟာเนาะရှေ့မှာပြောခဲ့တယ်လို့ပဲဒီ shell function ကိုသုံးနေဆိုရင်ဟိုအောက်ဆုံးကိုဆင် straighten corner ဆိုတဲ့ဟာလေးကိုပေါင်းပြီးတွဲသုံးပေးရတယ်
ဟုတ်ပြီနော်အဲ့ဒါဆိုရင်ဒီကောင်လေးကိုအမှန်ချစ်လိုက်တာ ਨੇ အခုလို error တွေကို correction လုပ်ပေးတော့လိမ့်မယ် okay ဒါဆိုရင်သူဒီ wall ကနေ 5mm thickness ရှိတဲ့ဒီ wallpaper ဖြစ်မဲ့ wall လေးပေါ့နော်အဲ့ဒါဒီလုံးဝတရရနဲ့ထွက်လာလိမ့်မယ်နော်စောစောကလို့ဟို Shell Modifier တင်တော့လို့မျိုး shit ဟိုလိမ်မနေတော့ဘူးနော်တဲ့လားဆိုတော့ဒီလိုမျိုးနေရာတွေမှာဆိုရင်ကိုရီးယားသူ့ကို H2 plus share နဲ့တွားပြီးပေါင်းပြီးသုံးပေးရလိမ့်မယ်အဲ့ဒါဒီ sweep ထပ်ပို့ပြီးအဆင်ပြေသွားလိမ့်မယ်ဟုတ်ပြီနော် okay ဆိုတော့ဒီနေရာမှာဘာကြောင့်ဒီကောင်ကိုသုံးတာလဲဆိုတဲ့ဟာမှာသူ့ကို wallpaper မသုံးချင်ဘူး white wall ပဲထားပေးပါဟလားပတ်စံမရှိလို့ဘာညာဆိုရင်လည်းပြဿနာမရှိဘူးကိုဒီသူ့ကိုမီးလုံးလေးမျက်လုံးလေးလိုက်မှိတ်လိုက်တာ ਨੇ ကိုယ့်ရဲ့ original white wall ကိုပြန်ရမယ်ပေါ့ဟုတ်ပြီနော်အဲ့လိုနေတဲ့ဟာမျိုးတွေမှာဖြစ်ဖြစ်ဒါမှမဟုတ်ရင်ဒီကောင်ကိုပြဿနာမရှိဘူးဘာလို့လဲ height လုပ်လိုက်မယ်နော် height and height နောက်ပိုင်းကျရင်ပြောပြမယ်အဲ့တော့ height လုပ်လိုက်မယ်ဆိုရင်လည်းဒီကောင်လေးက object ကြီးကသူ့ဟာနဲ့သူ separate ဖြစ်နေတယ်ရှိနေမယ်ဟုတ်ပြီနော်ဆိုတော့ဒီလိုနေရာမျိုးတွေမှာဆိုရင် share ကိုသုံးပေးမှပို့ပြီးအဆင်ပြေလိမ့်မယ် okay နော်ဒါဆိုရင်နောက်ထပ် project တွေလုပ်တဲ့ခါကျတော့မှပဲ share အကြောင်းကိုထဲထဲဝင်သွားကြမယ် okay နော်